ဟိုကျွန်တော်မိသားစုကတာဝန်နေသားတစ်ခုပေါ့နော်ဟိုရရင်လည်းမစင်ရဘူးရရင်လည်းမချမ်းသာပေါ့နော်ကျွန်တော်တို့လည်း support တော့လုပ်ပေးနိုင်ပါလေဒါပေမဲ့ကျွန်တော်ဒီလောကလည်းဝင်လာအချိန်မှာကျွန်တော်ဆရာကျောင်းမှာကျွန်တော်တင်နန်းတက်တာအစားပေါ့နော်ကျွန်တော်ပတ်စံနဲ့ကျွန်တော်တက်ခဲ့ရပါဘောနော်ကုတဲ့ဒီကျွန်တော်လုံနေတာအကုန်လုံးကဒီအနုပညာမှာတုံးနေတဲ့ပတ်စံတွေရောအကုန်လုံးပေါ့နော်ကျွန်တော်ဝတ်စားတွေအစားကျွန်တော်ပတ်စံနဲ့ကျွန်တော်ရက်တည်နေရပါခင်ဗျာဟုတ်ကဲ့ဟိုမိဘကိုအာမကိုဆရာတဲ့မိဘကိုကျွန်တော်တည်တက်တာပါဟုတ်ကဲ့ကျွန်တော်ဆယ်တန်းလောက်မှာကျွန်တော်တော်တော်ဆိုးခဲ့ခင်ဗျာတော်တော်မှတော်တော်ဆိုးခဲ့အင်းရဟိုလိုက်ရှင်းရပါဘောနော်ကျွန်တော်ပြဿနာများဆိုပါဘောနော်ရှင်းရအဲ့ဒီအချိန်မှာကျွန်တော်မိမိတွေကြားရတွေ့ပြီးကျွန်တော်အရန်တနာဝါရယ်ပြီးတော့ကျွန်တော်ဆယ်တန်းပြီးွားအချိန်မှာကျွန်တော်အောင်သိမထွက်ခင်အချိန်မှာကျွန်တော်ကိုတငယ်ချင်းအကူကြီးနဲ့ပေါင်းတယ်ဘောနော်ကျွန်တော်တဲ့အနည်းဆုံး9နှစ်ကြီးရဲ့လူနဲ့ပေါင်းတဲ့အတွက်သူတို့တွေ့အသွေးခေါ်တွေသူတို့ဟိုပြောရဲစကားတွေပေါ့နော်အဲ့ဒီပေါ်ဒီမှာကျွန်တော်ကနေပြီးတော့နာခံပြီးတော့ကျွန်တော်ဒီလိုမျိုးလူကြီးဆန်သွားပေါ့နော်ပြီးတော့ကျွန်တော်ကိုယ်တိုင်လည်း18နှစ်လောက်မှာဂျပန်နေကာသွင်းတဲ့လုပ်ငန်းကိုလုပ်ခဲ့ပေါ့နော်အဲ့ရနေလုပ်ပြီးသွားမှာ22နှစ်ကြာမှဒီဘက်အနုပညာဟိုလိုင်းဘက်ဖြစ်တဲ့မော်ဒယ်ဘက်ကိုကျွန်တော်ရောက်ခဲ့တာပါခင်ဗျာဟုတ်ကဲ့အာကျွန်တော်တော်ဆိုးခဲ့ပါတယ်တော်တော်ဆိုးခဲ့ဆိုတာကျွန်တော်ဆယ်တန်းလောက်နဲ့ကျွန်တော်သိန်း20 30ဘလုံးဝေးတဲ့လောင်းနေပြောအဲ့ချိန်မှာကျွန်တော်ကအရန်ရည်သားထားကျင်တာကောင်မလေးရင်နဲ့တင်ပါအဲ့ခေတ်ကကျွန်တော်ခေတ်ကကူခဲခေတ်ပေါ့နော် Facebook လေးတည်းစနေရခေတ်ဆိုကောင်မလေးရင်နဲ့သွားချင်းတွေ့တယ်ကျူရှင်ဆိုချင်းနဲ့မတက်ဘူးအဲ့လိုမျိုးနော်တော်တော်ဆိုးတယ်ကျွန်တော်တော်တော်ကြီးဆိုးပါခင်ဗျာဟုတ်ကဲ့ဆရာမအောင်ခဲ့ပါဘူးဒါဒုတိယနှစ်မှအောင်ခဲ့တာပထမနှစ်ကကျွန်တော်ဖြေခံပြီးနှစ်ရက်လို့တာမြေကျွန်တော်ဘောလုံးတော့ကန်လိုက်တာလက်ကျိုးကပေါ့နော်လက်ကျိုးကဒီမှာကျွန်တော်ဟိုရန်ကုန်ဆေးရုံမှာဟိုဆေးရုံဖြေနေဖြေခဲ့ပေါ့ဒါပေမဲ့လုံးဝအဆင်မပြေခဲ့ပါဘူးကျွန်တော်စားရတယ်ကျွန်တော်ကိုယ်တိုင်နဲ့ဟိုစားကြက်တာနေတော့ဗောနော်ဆေးရဲ့ pressure နဲ့ဆိုတော့ကျွန်တော်လုံးဝမဖြေနိုင်ခဲ့ပါဘူးအဲ့တော့ပထမနှစ်ကြာခဲ့ပါခင်ဗျာဟုတ်ကဲ့ဒုတိယနှစ်ကအကောင်းဆုံးကြိုးစားခဲ့ဟုတ်ကဲ့ကျွန်တော်အရင်ကကျွန်တော်ဘာမှမပြောဘူးဗျဟိုနော်ဟိုအကောင်းဆုံးကြိုးစားဗောနော်ပြန်ပြီးတော့ဒါပေမဲ့ကျွန်တော်အဲ့ချိန်မှာကိုယ့်ကိုတိလာတိရကျွန်တော်ကိုယ့်ကိုရမ်းရှက်လာတယ်ဘဝဉင်တော်လို့ရှိရှင်လေကျွန်တော်တငငင်းအကုန်လုံးကတက်ကလူတက်ဖို့အတွက်ဘယ်တက်ကလူကဘလောက်အမှတ်ပြောနေကျွန်တော်မသိစိတ်ရကျွန်တော်ဖဲလာဘောနော်ဒီကောင်လေးနဲ့တွေ့ရမှာကျွန်တော်ကြောက်လာရယ်ကျွန်တော်လူနေမြင်ရမှာကြောက်လာမင်းဆယ်တန်းအောင်လာမြည်လို့ရှင်ရှင်အဲမအောင်ဘူးလို့ဖြေရမှာကျွန်တော်ရှက်လာပြန်ပြီးတော့ကျူးစားနှစ်မှာလဲကျွန်တော်အဲ့လိုကျူရှင်အင်းကြီးတို့ဘူးလို့ရှင်ကျွန်တော်ကားယူကားကြနေပြီးတော့ပုံပြီးကျူရှင်ကိုတက်ခေရတာဘောနော်ဘာလို့ကျွန်တော်ရှက်လို့ဘောနော်အဲ့ချိန်မှာကျွန်တော်တိပါဟောငါမနစ်ကလာငါတရားကျူးစားလိုက်မယ်ဆိုလို့ရှိရှင်ဘောနော်အာအခုဆိုရှင်အခြေအနေတစ်ခုလေးရပြီးငါမိဘလည်းမျက်နှာမငယ်ရဘောနော်အဲ့တနေ့တော့ကျွန်တော်မိဘလည်းရမ်းမျက်နှာငယ်ရပါတယ်ကျွန်တော်မောင်နှမ3ယောက်ရှိပါဘောနော်ညောင်လုံးကနှစ်ချင်းပါဝင်ကျွန်တော်ကြောင့်မှအဲ့လိုကြီးဖြစ်တော့ဆိုကျွန်တော်ဟိုအကူမိုက်ရန်အားနာကျွန်တော်ကိုယ်တိုင်နဲ့ရန်ရှက်သွားအဲ့ကြောင့်မို့လို့ကျွန်တော်အခုလိုမျိုးအတီးတရားရခဲ့တာပါခင်ဗျာဟုတ်ကဲ့ဟိုဟိုကျွန်တော်တက်ကလူကြောင့်တော့ကျွန်တော်ဝေးတင်မဲ့တက်ခဲ့ပါခင်ဗျာဟုတ်ကဲ့အဓိကဘာလို့လဲကျွန်တော်ဟိုနေ့တိုင်းကြောင်းမသွားကျင်လာပါဘောနော်ရန်ပင်မန်းဟာအဲ့မှာကားကြီးပါမရှိဘူးလေကျွန်တော်ဥစ္စာကိုယ်ပိုင်ကားဆိုတာမရှိဘူးအိမ်မှာပဲတစည်းပဲရှိတာပါဘောနော်ကိုယ့်အတွက်ဆိုရင်တီးတတ်မရှိတဲ့အတွက်သွားရေးလာရခက်ခဲဆိုကျွန်တော်ဝေးတင်မဲ့ယူခဲ့တာပါခင်ဗျာဟုတ်ကဲ့အဲကျွန်တော်ရှိမှလို့ကျွန်တော်မိကအခုအချိန်ဒီပါနော်ကျွန်တော်တော်ရေးတို့တခါမပြောဘူးသေးဘူးအဖေရောမိရောဒါပေမဲ့သူတို့နောက်ွယ်မှာတော့သူတို့ဟိုတာသမီးရကံကောင်းနေစေအခုတော့ဖြစ်လာပြီပေါ့နော်ကျွန်တော်မောင်တော်ကတော့ကြည့်ပြီအရင်ကကြတော့အာတော်ဆိုးတယ်တော်ပြီပေါ့နော်ငါတို့ကဝကျွေးပဲလို့အဲစကားကြီးပြောပါပေါ့နော်ဒါပေမဲ့ကျွန်တော်ကလည်းအရင်အရွယ်တိုက်တယ်စာကျက်ဆိုရင်ကျွန်တော်မကျက်ဘူးမလုံနဲ့ဆိုရင်လုံတယ်အဲ့လိုမျိုးကြောင့်ဘာဖြစ်ပါလဲကျွန်တော်ကိုယ်တိုင်ပဲစောင်းသွားအဲ့တော့ကျွန်တော်ပြောချင်တာဟိုလောကကြီးကတော့အချိန်တွေအားလို့လူတွေကလှုပ်ရှားနေတာဒီတိုင်းပဲတော်နေမှာကိုရွေ့ရင်ကိုပဲခံရမယ်ဆိုတော့ကျွန်တော်ဒီအင်တာဗျူးကတစ်ဆင့်ကျွန်တော်ပြောချင်ပါခင်ဗျာဟုတ်ကဲ့အဲပြောရင်ယုံမလားတော့မသိဘူးကျွန်တော် 2016ဘောနော်55 16ကကျွန်တော်စပြီးလုပ်ခဲ့ပေါ့အဲ့မှာကျွန်တော်အိမ်မှာကျွန်တော်စားအုပ်လေးတောက်လေးထားတာဘယ်နေ့မှာကျွန်တော်ဘာရရရလဲပြောချင်ဘလောက်ရလဲဟိုအလကားရိုက်ပြီးရတယ်အလကား free ပေါ့နော်အဲ့လိုမျိုးကျွန်တော်အဲ့ဒီဟာတော့ကျွန်တော်ပတ်စံလေးကိုကျွန်တော်တက်တာလေးနဲ့ကျွန်တော်တက်တက်ဆူထားပါကျွန်တော်ခုစိတ်မတုံးပါဘူးလုံးဝမတုံးသေးဘူးမတုံးနေဒါပေမဲ့အခုဒီ interview မှာကျွန်တော်ပြောပြပါပေါ့နော်အော်ကျွန်တော်ဘယ်သူမှမသိဘူးဒါပေမဲ့ကျွန်တော်ကအဲ့လိုမျိုးတွေဆင်းဆရာနဲ့လှုပ်တာပေါ့နော်ကျွန်တော်တင်းလာရယ်ကျွန်တော် model လုပ်ပြီးတစ်နှစ်ပြည့်တဲ့အချိန်မှာကျွန်တော်ဆရာဂျုံလင်းပေါ့နော်ကျွန်တော်တွားပြီးတော့ကတော့တစ်နှစ်လုံးကြာပြန်ဟိုကပစံတင်း20ကျော်လောက်ရှိမှသူ့ရယ်ကျွန်တော်ဆရာကျွန်တော်ဘူးကြီးနဲ့ပြေဟဲ့အောင်ဘာကြီးလဲတဲ့ငါအလိုက်မလို့တဲ့သူကဘာမှန်းလဲဆရာတို့ဆရာဖွင့်ကြည့်ပါဆရာသူရုံကန်တော့ပြီဟာရောပစံလေးတဲ့ပစံလေးကအကွေရဲ့ဝုံမအစ်စ်လေးတဲ့မဟုတ်အဟောင်းလေးပဲပါအဲ့လိုရောနဲ့ထောင်းနေလေးကငါတော့တည်ပြီးနေဟျောင်းနဲ့ဘာလုပ်တာလဲမဟုတ်ဆရာတို့ကျွန်တော်ဒါတစ်နှစ်လုံးကျွန်တော်ရခဲ့တဲ့အနုပညာကြီးတွေပါအဲ့လိုဆရာကိုကျွန်တော်ကတော့ကျင်လို့ပါဒါကျွန်တော်ရီမန်းချက်တွေပါဆိုတော့အာရောလက်မခံဘူးတော်တော်ဆိုမင်းနဲ့ဟောက်တယ်တည်တည်တချင်းတော့ပဲယူပြီးလာခဲ့ကွာငါအလိုက်မလို့ဆိုအဲ့ကွာကျွန်တော်မှတ်မရအောင်ကတုဘူးအညူရောင်လေးနဲ့အဲ့ကွာဆရာတော်မှထွက်ပြေးခဲ့ပါတော့ရောင်ရောင်မယူဘူးဆိုပြီးတော့ရုံငန်းထိုင်ကွန်းနဲ့ထားရပြေးခဲ့ဟာမျိုးရှိရခုလေးကျွန်တော်မသုံးပါဘူးဒီကပတ်စံလေဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာကျွန်တော်3နှစ်ရှိပါပြီခင်ဗျာဟုတ်အာ60ဟိုအလုပ်ရမယ်ထင်တယ်တရားကြုံလောက်လို့ရှိမယ်ထင်တယ်ဒါပေမဲ့ဟိုကျွန်တော်မှပြောလေပြောချင်ပြောလို့မပြောချင်ဘာလို့လဲဆိုတော့ဒီ interview ကနေတစင်တိပါအောင်ပါဆိုလို့ဒါအမှန်တော့
ကျွန်တော်ဒီဘက်ဆန်ကြောလုံးဝမတုံးဘူးဒါပေမဲ့ကျွန်တော်တုံးတာတခုတော့ရှိတယ်ဘာလို့လဲဆိုတော့ကျွန်တော်တခါကြောက်ချင်း promo လုပ်ရဟာရှိတယ်ကျွန်တော်ညဓပုံကျွန်တော်ရိုက်ရှင်တဲ့ပုံစံမျိုးရှိတယ်အဲ့ဒါကျွန်တော်ဓပုံစရာကိုငှားပြီးတော့ကျွန်တော်ရိုက်တယ်ကျွန်တော် makeup စရာကိုကျွန်တော် makeup စရာကိုငှားပြီးချက်ကျွန်တော်ဟိုဒီတရေရောက်လာတယ်ကျွန်တော်ဘယ်သူမှကျွန်တော်အကူအညီမတောင်းခဲ့ဘူးကျွန်တော်လကားလေးလုပ်ပြီးပါခါမတောင်းခဲ့ဘူးပေါ့နော်အဲ့လိုမျိုးတော့ပဲကျွန်တော်ပတ်စံသုံးပြခဲ့တာပဲရှိပါခင်ဗျာအနုညာပဲကျွန်တော်ကိုကျိုးတက်လို့မသုံးပြခဲ့ပါဘူးဟုတ်ကဲ့အလုပ်ရောပြောလို့မရဘူးလေတည်ရမှာကျွန်တော်ကဒီအလုပ်ကိုကျွန်တော်အမြဲတမ်းလုပ်မယ်တို့ကျွန်တော်ဟိုဘယ်လိုပြောပြမလဲမတွေးတာဘူးအခုချိန်မှာကျွန်တော်ကပတ်စံတာကိုကျွန်တော်မလိုက်ဘူးမတစ်ချက်ကျွန်တော်ကအလုပ်အနောက်ပဲလိုက်ကျွန်တော်အလုပ်ကိုတခြားလုပ်မယ်ကျွန်တော်လုပ်တဲ့အလုပ်တွေမှာလိုအပ်ချက်တွေရှိတဲ့ဒီဘက်ကပတ်စံတယ်ပဲကျွန်တော်ပြန်ပြီးရင်းနှီးမြှုပ်နှံတာပဲဟိုဒီသဘောပဲပေါ့နော်ကျွန်တော်စီးပွားရေးဘက်ကလာတဲ့အတွက်ကျွန်တော်အမြင်ကအဲ့လိုမျိုးရှိရပေါ့နော်စီးပွားရေးဆန်တယ်ပေါ့နော်နည်းနည်းဘာလို့လဲဆိုဒီထဲရတဲ့ဟာကိုဒီထဲပြန်သုံးနေတယ်ဘာဖြစ်ပါလဲဆိုတော့ဘာမှလည်းမစုမိတဲ့ပြင်တကယ်လို့ပွဲတွေပါတက်တယ်ရိုက်လို့ရှိရှင်တယ်ကို့မှာဝယ်စားရမရှိဘူးကိုမလိုရတဲ့ပစ္စည်းတွေမရှိသေးဘူးအရင်မျက်နှာငယ်ဖို့ကောင်းတယ်ပေါ့နော်ပရိသတ်ကိုလည်းအကောင်းဆုံးမချပြနိုင်အဲ့တော့ကျွန်တော်ဒါတွေအတွက်ပြင်ဆင်လာပါမယ်ဟုတ်ကဲ့အခုလက်ရှိတုံးနေတဲ့စီဝါရေးရတဲ့ဆန်တော့လက်ရှိတုံးနေတာဟာတခြားပေါ့နော်တခြားလူတွေကကျွန်တော်ကားလုခဲ့တာဘူးအဲ့ရရခဲ့ပတ်စံတွေရှိရပေါ့နော်အဲ့ရရပတ်စံတွေတခြားဟာရှင်းနှီးပြုံနိုင်မှုရှိပါတယ်ဟုတ်ကဲ့အဲ့တော့ဖီမီယောဒီအလုပ်ပြရေးကိုစုထားတာဟုတ်လားဘယ်သူမှမသိကျွန်တော်လည်းဘယ်သူမှမသိမသိဘူးဆိုတာကျွန်တော်လည်းမပြောပြဘူးเดี๋ยวပြောပြလို့ရှိရှင်ဟိုဟိုเนาะဟိုသူတို့လည်းစိတ်မဝင်စားဘူးပြောပြရယ်စိတ်ဝင်စားမှာမဟုတ်ဘူးကျွန်တော်မိပါရှင်းတယ်အဲ့လိုမျိုးဘာလို့လဲဆိုတော့သူတို့လည်းဘာမှမလုပ်ပေးနိုင်ဘူးသူတို့လည်းဘာမှပြန်ပေးကြမလို့ဒါပေမဲ့ကျွန်တော်ဒုက္ခရောက်နေတာမျိုးဆိုရှင်တော့အမေနဲ့ဖေနဲ့ကဘေးကနေဖေးမှပါဝိုင်းပြီးတော့ကျွန်တော်ညီကိုမောင်းနေတာဆိုအဲ့လိုမျိုးကုညီပါကျွန်တော်အင်းညီချန်ခင်းနေအကိုတို့အမတို့လာပြီးပို့ပေးရယ်သူတို့အိမ်တော်ရှိရတာနဲ့အဲ့လိုမျိုးပန့်ပို့ပါခင်ဗျာဟုတ်ကဲ့ကြိုက်တယ်လည်းမဟုတ်မကြိုက်ဘူးလည်းမဟုတ်အာရှင်းဆုံးပြောရမယ်ဆိုရှင်တော့မကြိုက်ပါဘူးမကြိုက်ဘူးဆိုတာကဟိုဘယ်လိုပြောရမလဲယောက်ျားလေးတည်းကျွန်တော်ဖြစ်တာဟုတ်ကျွန်တော်မိုးမျိုးမှဒါမျိုးတည်းမရှိရတဲ့အတွက်ဟိုဟိုပညာသက်ဖြစ်ဖြစ်မဖြစ်စီးပွားရေးသမားဖြစ်ပေါ့နော်သူတို့လိုပဲဟိုဘောကရိုးရှင်းနဲ့ဖြတ်တန်းစီခြင်းပါတယ်ဟုတ်ကဲ့နောက်ထပ်အင်တာဗျူးကစကားချင်အောင်မယ်ဟုတ်ကဲ့ဟုတ်ကျွန်တော်အခုဒီမီနီဆိုပေါ့နော်မီနီဆိုဟိုဘရန်ထုတ်တယ်မာဘယ်ဟိုကွန်မာရှယ်လေးပေါ့နော်ကျွန်တော်ရိုက်ထားပါတယ်ဒီဟာလေးထုတ်လို့ရှိရင်လည်း Facebook မှာတင်လို့ရှိရင်လည်းအားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့